TikTok မှာအခုနောက်ပိုင်းကားတဲ့ဟာတွေဘာလို့မတင်တော့ရလဲကြည့်ရဲအစားဆုံးအကုန်လုံး2019တဲ့ဟာတွေအကုန်လုံးထိုင်ကြည့်ပြီးသွားပြီကားတဲ့ဟာတွေနောက်ပိုင်းဘာလို့မတင်တော့ရလဲအဲ့လိုပဲမကကျင်တော့လို့တခါပဲပြောဘူးတယ်တခါပဲပြောဘူးတယ်တခါစက္ကန့်တော့ပြီးတော့မယ် ဘာရဝတ်တာလဲဘာရဝတ်တာ strawberry ဘာရဝတ်တာဘာရဝတ်တာဟုတ်ပြီဘာရောက်လဲဘာရမရဘူးလေ strawberry ဝတ်တဲ့အကြောင်းပြောလေ ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အချိန်ပြေးပါပြီ